ตั้งแต่นั้นละทั้งสังเนี่ยไอ้เราเยสวยลิริโยไล่ได้ป่ะเนาะตัญญาลิปอเลยสัตติลิเนี่ยอ้อมมิไอ้หลุอ้อมมิผู้สวริยะลิชื่อมาก็อ้อมมิมั้ยสัตติวริยะเนี่ยไต่ต้น ရိယာလေးနဲ့အားထုတ်ရတယ်ပေါ့နော်စိတ်ဝရိယအားထုတ်တယ်။ဒါဖြစ်လို့လည်းစိတ်ဝရိယလေးနားမလဲတော့အဲ့လိုလေးနှလုံးလေးသွင်းလိုက်တာဝရိယလို့သိမသိဖြစ်နေပေါ့နော်အားနေနေအဲ့တော့ဒီသတိဝရိယအားကောင်းမှသတ္တမရိတိရလေပါပါသွားတာပါ Hello, ဒရင်းနဲ့ဝရိယလေးနဲ့လုပ်နိုင်ရင်ဒီတညာလေးပေါ်ပါလားအဲ့ဒီတညာလေးကိုကောက်လိုက်တာကောက်လိုက်လို့ရှိရင်သူကပုဂ္ဂိုလ်တ္တဝါဆိုတဲ့ယူထားတဲ့အာယုံကြီးကိုကာပြစ်လိုက်တယ်တမာရိယကာပြစ်လိုက်တယ်ကိုကအဲ့လိုအလုံးလုံးတာလေးတွေသဘောမပေါက်ဘူးတမာရိယတခါတည်းဝင်သွားတာ တညာလေးပေါ်ပါလားလို့ကွတညာလို့လုံလိုက်တဲ့အချိန်မှာပုဂ္ဂိုလ်တ္တဝါဆိုတဲ့အယူကြီးကိုဒါကတည်းဖယ်ထုတ်ပြလိုက်တာဟဲ့ဒီတမာရိယအဲ့မှာပွိုင်းတက်နက်ပေါ့ကွကြားကောက်ပြလိုက်တာတညာဆိုတဲ့ပုံမှာကွကြားလေးယူလိုက်တာလိုက်တာနဲ့ပုဂ္ဂိုလ်တ္တဝါဆိုတဲ့ဟာကိုဖယ်ထုတ်ပြလိုက်တာဘယ်လုံးကြီးတယ်ပေါ့ ကျွန်တော်စံစံစံပါလားဒီစကွဲတွေဒီဘလုံးတွေပဲကောက်လိုက်ကြသွားကောက်လိုက်တယ်ဆိုတော့အဲ့တတိယဝရိယသမာဓိရောဖယ်ထုတ်လိုက်တာလေပါလေကျွန်တော်တို့ကအဲ့အလုပ်တစ်ခုလုပ်လို့ရှိရင်တတိယဝရိယသမာဓိသုံးမျိုးသလုံးပါတယ်တခုကိုကောက်လိုက်တယ်ကျန်တဲ့လေးဖယ်ပြီးသားဖြစ်သွားတယ်ဟုတ်လားဖယ်ပြီးသားဖြစ်သွားတာပဲကျွန်တော်တို့ကသမာဓိကိုအဲ့လိုနားမလဲလေသမာဓိရှိတယ်မရှိသေးပါဘူးအဲ့လိုကြီးဖြစ်နေ
သမထသမารီမျိုးနားလေခဏိကသမารီမှတ်တာခဏိကသမารီဟိုသမารီကြီးကလေငြိမ်းတာနေတော့ပုဂ္ဂိုလ်တ attva အယူမလွတ်ဘူးမှတ်တာသမထကပုဂ္ဂိုလ်တ attva အယူရတော့မလွတ်ဘူးငြိမ်းနေတာဒရဝတ္ထုပုဂ္ဂိုလ်တ attva တွေကမလွတ်ဘူးဟုတ်လားတချို့အလင်းတွေမြင်နေဗာရီမြင်နေပေါ့နော်ဒါကြီးလျှောက်ပြောကြတာပဲအဲ့ဒါပုဂ္ဂိုလ်တ attva ဒရဝတ္ထုတွေပဲသူအဲ့ဒီအယူတွေမလွတ်ဘူးအလင်းမြင်တော့လည်းအစင်းလုံးမသိဘူးအစင်းကိုမှတ်တဲ့ဟာလည်းတညာလုံးမသိဘူးရုပ်တည်နေတယ်တခုမှမသိဘူးသမထဒါပေမဲ့ तू အဲ့လိုသမထလိုဟာမျိုးကြမှာအမှ तू တမာရီရှိတယ်ထင်တယ်နော်အဲဒီမှာအဲ့ဒီမှာပဲငြိမ်းနေရပဲအဲ့ဒါကြရင်တော့အထင်ကြီးမယ်ကိုယ့်ကိုယ်ကိုတည်ဟုတ်နေပြီငါတော့တော်တော်ဟုတ်နေပြီငါတော့တော်တော်ဟုတ်နေပြီဆိုတော့ငါလည်းပြန်ဝင်လာပဲဒါရုပ်နိုင်တော့မသေးဘူးသမထရဲ့ဘဝမှတ်တာဒါပေမဲ့အဲ့သမထကိုတော့တော်တော်သဘောကျတယ်သမထကိုအပြစ်ပြောနိုင်မဟုတ်သမထကလွန်ငြိမ်းအမှုကိုပေးနိုင်တယ်ဒါလည်း तू လည်းကောင်းတာပဲကောင်းမင်းနဲ့တန်မြန်လွတ်မြောက်အောင်ထီရောမကောင်းဘူးဒါကိုပြောကြတယ်ဉာဏ်ပညာဖြစ်ဖို့အတွက်အထောက်ကမ်းမပြေလေသူကဉာဏ်ပညာတော့မဖြစ်စေနိုင်ဘူးဉာဏ်ပညာဖြစ်ဖို့အတွက်ကြီးစွာအထောက်ကမ်းနေတော့ပေးတယ်နော်အဲ့လိုလေပိုင်းခြားနားလေရတမာရိရဲ့ဝိပဿနာမှာခဏိကတမာရိနဲ့သွားတယ်ခဏိကတမာရိကြောင့်အဲ့ခဏလေးပဲပုဂ္ဂိုလ်တ attva အယူကလွတ်လွတ်သွားတယ်တညာလေးပေါ်ပါလားလို့လုံးလိုက်တယ်နဲ့အဲ့တညာလွတ်သွားတယ်နဲ့ငါးစွာလွတ်သွားတယ်ပဲကိုယ်ထဲမှာတညာပဲရှိရငါးမရှိဘူးဟုတ်လားဒီတညာလွတ်တဲ့ပုံမှာနောက်တစ်ဆင့်ဉာဏ်ကယုံပြီပုဂ္ဂိုလ်တ attva လွတ်အောင်ယုံသွားတာပေါ့နော်အဲကျွန်တော်ကအဲ့လိုမယုံတတ်ကြဘူးနော်ကျွန်တော်တညာဆိုတညာပဲနောက်တစ်စိတ်ကိုမယုံတတ်သေးဘူးဟုတ်လားအဲ့လိုယုံရမယ်ယုံရမယ်အဲ့တရိယူရိယတမာရိအစွမ်းနဲ့အဲ့ဒီတရိယူရိယတမာရိအစွမ်းတွေကိုပိုင်းခြားနေရတော့တမာသင်္ကပ္ပလုံနေရတယ်ဟုတ်လားဒါကတရိဒါဝရိယဒါတမာရိ
ตัมมะติงคัปปะหลุดตัมมะติงคัปปะหลุดตัมมะติงคัปปะหลุดมาไปไม่ชะใจฤวิปัสสิเสร็จละได้ขาจังมาอ๋อดิแท้มาปกโกตัตตวะไม่ใช่บาล่ะสั่วตัมมะทิฏฐิอมีตะคูยามาบ่กูว่าตัมมะอริยะเบยามันไม่ติวริยะเบยามันไม่ติตริยะเบยามันไม่ติวิสุเรฮล่ะตัมมะติงคัปปะหลุดไหนเนี่ยอนิจจังไม่ใช่รู้จริงตัมมะทิฏฐิอ่ะเลยเป็นขึ้นมาตุยฤวิเวติ กูติดาเนี่ยตรีวิริยะตมะรีดาบ่รู้ติดน่ะตรีวิริยะเวติหม้อหายเนี่ยติเนี่ยติตะลุรู้ရှိရပဲပုဂ္ဂိုလ်တ္တဝါလွတ်အောင်မတွေးမွေးမသိဘူးတရီဝိရိယတမာရီသဘောဟုတ်လားပုဂ္ဂိုလ်တ္တဝါလွတ်အောင်မတွေးမွေးမသိဘူးအဲ့တော့အဲ့လိုတွေမတွေးမွေးဟုတ်လားကိုယ့်ရဲ့တရီဝိရိယတမာရီတွေတမာသင်္ကပ္ပတွေတမာဒိဋ္ဌိတွေအားတွေကောင်းလာတဲ့အခါကျတော့ ตรีโยตีเนี่ยไอ้หลุดตรีโยวริยะโหลตมะริโยตีดาบาริเลยสอไอ้อ่ะตินคายรัคขันธ์น่ะฤตีดาเว้ยอ่ะขันธ์น่ะยกตัดละขันธ์น่ะยกตัดละเว้ยขันธ์น่ะงาบ่ยกเนี่ยตะบ้านซะไอ้อะเนี่ยบาเนี่ยนั่นนี่เว้ยไอ้นั่นเนี่ยยกไม่ใช่เว้ยเนี่ยตีลงไม่เอาหรอกยกไม่ใช่มาตีลงอ่ะไอ้เนี่ยนอกป้ายเนี่ยแล้วไอ้หลุดป้ายชะตีเนี่ยเบยยกละมาซะยกตีเนี่ยนี่บ่ไปมาป้ายชะอยู่วิปัสสิเสร็จละตมะติงคัปปะฤตละ ตรีวิริยตมะริสวนเนี่ยปรมาตรตรีวิริยตมะริบ่เปลี่ยนตมะติงคัปปะหลุดไถไล่ตาเว้ยงะเจ๋งงะเจ๋งสีเนี่ยงะเจ๋งเปลี่ยนจ่อตาเว้ยอ่าทุบแต่บ่มาเว้ยดิอ่าทุบตาดิวิปัตตนะเป็นชุดาเอ้อบาเนี่ยตุแลสรดีจนเราก็ฌานเมียงั้นสอเปียดิเล็กแท้ตัวเราดิฌานนี่อ่ะต้าอ่ะเลยตัวฌานลงงั้นเนี่ยงั้นสอเปียไม่ป่วยเนี่ยหลุดล่ะจ้ะ ไอ้จ้ะดีฌานเองฆาริบ่มาวิปัตตนะเปลี่ยนชุดาฌานเจ็ดน่ะเนาะไอ้ฌานเจ็ดเนี่ยฌานเองฆาริရှိတယ်วิตက်วิสัยปิติทุกข์เอกัคคตาไอ้ฌานเองฆาริบ่มาแล้วแม้สอดาบ่หลุดตาวิปัตตนะเปลี่ยนชุไล่ได้ไม่ปี้ดิฮะอะคูไอ้ไอ้เนี่ยตัวดูนี่บาแล้วจนเราก็ละตรีวิริยตมะริผู้ท่องน่ะฌานเนาะไม่ลงแน่ตรีวิริยตมะริก็ตีท่องยะแล้วไอ้ตรีวิริยตมะริก็มาแล้วจนเราวิปัตตนะเปลี่ยนชุไล่ตาปี้ตัวน่ะอ๋อดาเนี่ยต
Hala. Lalu dia yang gonya. Tepawa dulu beli. Hala. Tepawa aku alam yang mana. Hala. Tepawa aku alam yang mana. Cuba zani di tangan ada. Zani di tangan mana zani ingat di mama yang cuba. Nanti hari wap yang cuba. Hai, dah macam nama le beri uria temari di tangan. Hai, beri uria temari mama le wibat nak yang dia cuba le dalam cipta dah. Wibat nazar, pokok dah dua lalu orang jomblo dali, dah lah. Wibat nazar nazar, elu nale tu ada. Kalau dah so nenek lembang tu buat jenar aku pogi luai lagi. Kau lupa di dri bawa pokok dah dua lalu je, ni apa tiap cerita. Tapi jadual, kalau tu di zaman ingat ibu mama wibat nazar yang cuci ni leka, banyak punya yang ada. Eh, dah macam tu dri uria temari mama wibat nazar yang cuci ni leka, banyak punya yang mana. Dulu kali lainnya mah, kan? Hello, kalau tu mau pakai, kalau macam itu ada, kau dorai lainnya mah, ha? Apa lagi? Hei lo, ha? Balik juga jenar leh lo. Di jenar lo, tetra ada di sini, usir ada di sini saja. Tetra sudah lo, kau ini mirip lo, na? Jenar lo. Pergi tatkah bawa muti biar luang punya. Di bawah leh ngabe, naik bawah leh ngabe, pono. Di lo pergi tatkah ni ni, kah ini mierre pono. Elu mule, kau tak mahu ada kau wujud orang lecik deh. Di dua lecik leh, di ada kau wujud orang leh cuba nak kena ada opian wujud pono. Di ada kau wujud orang leh, kah ini mierre ni taya si deh pono. Merei lep si deh, merei si ni jual. Aku tak ada dekat itu korang. Aku sedia dekat itu sebagai lupa le dua tahun bibi ko. Jadi saya deh jualai dah. Hala, di luar jualai luar sini, dah aku sedia dekat itu ko, no? Dah aga nahlai luar ambil ada. Hello, yaudin ni apa yang malay tu? Yaudin ni ya,
Yau di nani rau tiga, yau di nani ya kai nai mire ni ne, juni ne, ta tatara di tiga yau ni tiga le. Yau di nani ya piate sere, to yulai luci ne, o sida di tiga yau kwa da le. Ayo, jina doa loyang bjo ina di miya bjo jina ko pao, miya bjo wai jina, wai na i chok doa bjo, ai chok doa bjo, nara di chok doa ba, nara di chok doa bo. กูมานาริฉุฏฐาบ่เนาะเออนาริฉุฏฐาอ่าวิญญาณฉุฏฐาอยู่เนี่ยตัวอุสิราธิติเว้ยปัดเสร็จเลยอยู่ไล่แต่ตัวพ่อผิดตัวแล้วเนาะนะแล้วฮั่นล่ะอะมันเนาะญัสสีนานาเหลียกูมาอุปัคขะฤทธิ์ล่ะกูมาทุกข์วินัยเนี่ยทุกข์วินัยทุกข์ฉะนั้นทุกข์พอล่ะเว้ยจนเราอสาทุได้ตัวกูอสาทุทุนี่แหละอสาทุทุนี่แหละตัวกูไม่ตีได้ด้วย อาสาทุระเนี่ยตึงเมียนเนี่ยด้วยตะเสร็จตะเสร็จแทบขึ้นนี่เลยลูกไม่เปียงเลยกูใครเนี่ยเมียเลยลูกอยู่ท่าลูกชินเนี่ยตะตระอาสาทุระก็ไม่ติดลูกตะคู่ชุบเปี่ยวตัวเราเป็ดเต๋เสร็จได้ไม่ใช่หรอกลูกอยู่เลยเลยอุสิดะเห็นล่ะด่าขึ้นเนี่ยเห็นแล้วมั้ยติปัตตนาไอ้สิดาจี้เลยติปัตตนาอ่ะแต่ตะตระอุสิดามาไปไม่ไหนไหน วิปัสสนาอาถุนี่ได้เฉยมาแล้วดิตตระอุสิรันหลุดอสาทุโทนี่ได้ตัวนี้อสาทุได้ตัวอกุชุบยอกมาเนาะตะคุอสาทุล่ะอสาทุล่ะอึดอึดส่วนอ้องชุบยอกได้อสาทุได้ส่วนไข่เนี่ยเมียได้ตัวก็ไม่ใช่หรอกหละอสาทุโทนี่ได้ตัวนี้ใช่แต่แจ้ได้เสร็จแล้วไม่ใช่ดิลูกอยู่หลุดตัวตตระอุสิราก็อยู่หลุด สาธุราสุราเลยอ่ะด่ากองสาธุเลยสุราเลยนาเลยอ่ะด่าลวยเลยตะโบปอกกุตตระอุสิราเปไหนเนี่ยหาที่สาธุราเลยปูกองเนี่ยผิดแปลสุราตัวเป็ดเป็นบ่มาไม่ใช่หูบ่มาไม่จั่นเนาะกูต้อตัวอยู่รู้จริงอุสิราได้ต้องจะได้หละ นั่นแหละแล้วเราตัวเวินาฉုပ်တယ်ဆိုတာဝိနာပြုပြီးฉုပ်တော့တာဘာမှပေါ်တော့ဘူးတော့အစားထိုးတာတော့သူကသူခဝိနာနဲ့အစားထိုးလိုက်တာငါလာတွေချုပ်ရင်မနာတာမနာတော့သူခဝိနာအနာပြောက်တော့ရင်ချမ်းသာတယ်အနာပြောက်တော့ရတယ်သူကချမ်းသာတယ်လို့ဟာမသိဘူးကွာဟုတ်လားလူတွေကရောဂါပြောက်တော့ချမ်းသာကြတယ်ရောဂါပြောက်ခြင်းညာမလို့ချမ်းသာလို့လူတင်ညာလို့အစင်းရဲတွေကိုမလို့ခြင်းညာအစင်းရဲတွေကိုနေနဲ့အစင်းရဲကုန်နေပါလို
အဲ့လိုသိရမယ်ယုံနဲ့နှစ်ပါးခန္ဓာငါးပါးဆင်းရဲတဲ့ဒုက္ခသစ္စာဒါအကျဉ်းချင်းသိယဟန္တာရဲ့မြတ်စွာဘုရားတို့နောက်ဆုံးပြိဋိဘံပြုတယ်ပြိဋိဘံပြုတယ်ဆိုတာအမျက်မြင်မှာတော့ပြိဋိဘံပြုတယ်ပေါ့နော်ဒီကိုကောင်ကြီးပေါ့သိသွားတယ်မီးတင်းညှို့လိုက်တယ်။ပြာဖြစ်သွားပြီညှော့လိုက်ဘာမှမကျန်တော့။ပြက်တယ်ဆဲတယ်သွားယူတတ်တယ်။နော်ပြက်တယ်ဆဲတယ်သွားဘာမှမရှိတော့လေ။နောက်ဘွားလည်းဖြစ်တော့ဆိုဟာပြက်တနာပဲမှာအုပ်စိရာတတိယညိ။ယုံနဲ့တပါခန္ဓာငါးပါးတွေချုပ်ငြိမ့်တော့ယုံနဲ့တပါခန္ဓာငါးပါးတွေဒုက္ခသစ္စာဆင်းရဲတယ်။ဆင်းရဲချုပ်ငြိမ့်မှာရှိတယ်။ဆန်းသာရှိတယ်။ဒီယုံနဲ့နှစ်ပါးခန္ဓာငါးပါးတွေမဖြစ်ပေါ်တော့တဲ့ဟာချမ်းသာတယ်တဏှိတုခပြတ်တယ်ဆဲတယ်မရှိဘူးပြိဋ္ဌိဘံပြည်တယ်တဏှိတုခရှိရလို့နိဗ္ဗာန်ချမ်းသာအဲ့ဒီလိုကျွန်တော်တို့ကနားမလဲတော့စိဉ္ဇအစုချုပ်သွားရင်ချမ်းသာအစုရှိတယ်အစားထိုးသွားတယ်ဘယ်တော့မှပြတ်တယ်ဆဲတယ်မရှိဘူးဘုရင်တေပြီးနောက်ဘဝမဖြစ်တော့ဘူးဆိုပြတ်တယ်ဆဲတယ်ဖြစ်နေဒီတဲ့ရအစားထိုးလိုက်တယ်ဘာနဲ့အစားထိုးလဲချမ်းရောဂါကြောင့်ချမ်းသာတာပဲစင်းရည်ချုပ်တယ်လူတွေချမ်းသာကြတာတဘာဝလေချမ်းသာတဲ့အတွက်လူတွေချမ်းသာတယ်မဟုတ်ပါဘူးဝေဒနာလေးပေါ်လာပါကျွန်တော်တို့ကလည်းလူနဲ့ဝေဒနာနဲ့ကလုံးချလိုက်ကျွန်တော်တို့ကဒီတတဝံဆိုရဲခေါင်းကိုချစ်လက်ကြက်အားဆွဲတာခဏငါးပါးယုံနဲ့တဘာဝမမြင်သမျှအစားထိုးတယ်ဆိုတဲ့သဘောကလည်းနားမလဲဟုတ်လားကျွန်တော်တို့ကဖြစ်နေရတာဘုသူရရှိတာကိုပဲတတိနဲ့မနေကိုကျွန်တော်တို့လိုက်ရတယ်သတိဝိရိယနဲ့လိုက်နေမှဒီသဘောသဘာဝတွေကကိုဉဏ်နဲ့မှထင်ရှားလာတာဟုတ်လားကိုယ်မှာတစ်သက်လုံးတစ်တန်တရားလုံးဥပဒေနဲ့ပုဂ္ဂိုလ်တ attva အနေနဲ့ပဲအဲ့ဒီရှုတော့ငါပဲအမြဲစဉ်းစားခဲ့တယ်
Di kana syurama ni, dekam apa mesin nak? Kalau, jangan nampak kana ngawa syurama ni. Kau, kau nggak, kau mesin nak? Kujama jasolib jangan kau tenyali kau balalu, dari ni awmi balalu. Di kana syurama, kalau tu nak awmu mana lejen biniya? Kalau, ada di wujudari malak dulu kan? Wujudan tu apa jodoh malu dah kan? Kalau, dulu ya wujudan, narai wujudan loh, nol loh ni dah boh. Kalau, tu tinggal di, mau. Wenai itu bodoh awal ya, tapi mulai. Hala, wenai itu bodoh awal, tapi mulai. Nampak apa? Wenai tenar cepat, biadalah meluai. Ada wenai tenar cepat pun saja, nampak apa? Kuti lari ati tak kuat, niang sendan tak kuat, yang lama. Di wenai ni tenar belum cepat dah lenda tu bawa pau dah. Tengoknya di wenai ni tenar ia belum cepat mengaku mesti. Jangan lupa jual lalu, jangan orang kena ni apa, jangan orang pelu kau ni apa. Kau tu lagi ni mah, belum sedo mah kau mesti kena ni yang apa. Wina tena tena orang kena yang ni. Tapi ni hari dah belum pelu dah mesti belum, jadi urup pelu ni apa. Dah, tiga, jodoh ni ni apa, mana? Peramat itu tiga, mana kerja tu? Tiga peramat ni tu tiga yang belum ada ni apa. Kau di mana jenjanya tu? Tu aja. Cepu mungkin, aku berang yau yau ni. Belum cepat dah memang mesti lagi. Hala belum cepat dah, belum hua belum memang mesti. Amnya nama. Hala. Hei dah, jenah barit ni nak leh tu nak bayar mah. Yang sini mana? Yang siapa ni mana hati? Naga jahre mana hati? Nak kawan ni mana hati? Siaga sahre mana hati? Kuat hiye. Menawa tidak dena. Tadi ada dena, dena nolat dena dari si awina dena cut dari balik tuju. Tadi yang ulu tidak dapat jora. Dulu tu mian jora yang kuti dah mau, kuku orang tuju semua. Aiy seniku yang mana mau pak dah. Hello ni lelak dari di file alam tiga dah, baju dulu nyai tengah dah. Dena ni nak jero. Jangan belum sih lah tu. Tuah, nasi ni mana kue lah ni kuat. Nana mana ori kue lah ni. Kalau wow tu, nana wow baca lah. Mana jema kue sih lah. Tadu aje lah. Nana tadu apa tu itu lah. Nana sengketa ni lah jor eh. Naga ada macam mana jema sengketa sih lah. Dari kuat nana tu ni lah. Siapa ayah dah beti? Pak kau tu jor lebih mana tu? Mana jema tu? Dari mihai jor eh. Hello biar ni awak wih nana tenang sama mesti dewi kunya. Nak jama? Eh ayah lebih awal ni, nak di tenar ubah dan kan, wira tenar ubah dan tu hari yang lebih nasi nana leaku mamsiu dah le saria juga, mana mahu sih de? Wira lah di wira tenar ubah dan saya kili tahu de, mana mahu sih nasi nana leaku mamsiu, nasi nana leaku mah jangju, bagi kita mamsiu, mana mahu sih de? Dari aku juga dah, dari aku dalam tuan. Nak jama? Mak biasa makan, tu biasa ni betul dek. Biasa makan le, ni ni tu kena ngapa pora? Kena ngapa pora tu? Mak lalu makan le, wujud ni tu dalam nak fadha wujud ni tu, ay mak lalu makan wujud ni tu objek dah. Ubat kah wujud ni, oh mak lalu makan le, hala. Mak lalu makan ni tu boleh, ay mak tu ni dua biji, hala. Di tengahari wujud ni, tengahari tu sih dah, di mak lalu makan. Hala, nak makan le, tu tak saya. Lah, wujud boleh. Nah, wujud ni untuk dalam nak pada wujud. Nama ubah kau, nama nama ubah kau. Nah, wujud ni sahun aima. Tu aima le selulah meyau. Pemnya lama tu na ubah rangkaian si mami si dah. Pemnya lama wujud ni jad dolar. Pemnya mana mati biar mana tu na ubah rangkaian ni mana ibat tu na ubah rangkaian ni meyau. Kalau di pemnya lama mana ru nana mana ru gua kue lah. Pemain caca di sini, ha? Pemain je, mielong o mielong ulah dilihat itu, air mana dia dorang, tenang gua dah kaya mengguru. Pemain cina dilihat, mielong ni mana pemain cina dilihat, mielong ni mielong ada, mielong o pemain cina dilihat, mielong mana tenang gua dah kaya mengguru, tuan cobi dah berpedi alam lalu, cecia alam lalu, tuan dua berjaya jadinya. Oh, ni ni ngam ni ada, air mana tenang ni gua dah, kaya ni cobi dah berpedi, wina ni tenang, cete tu, dah malah tu alu di. Hei, dah tenar beres ni je, kan?
นามาตัวไอ้นามาเวเวทนาอุปัคขาโอ้อุปัคขาတော့ပဲမိနိုင်မှာဒါမဲ့နှလုံးသွင်းရင်ဒါဥပ္ပခါသဘောတော့ကြတော့သဘောပေါက်တော့ကိုယ်ကဟဲ့လားတမာရီအားကောင်းတဲ့နှလုံးသွင်းဝေဒနာရှိတော့ကနှလုံးသွင်းတော့သဘောပေါက်တော့တမာအဖြစ်တော့ဝေဒနာနဲ့ဆိုင်အတန်ကထင်ရှားရတယ်ကျွန်တော်ထင်ရှားရပဲပထမမိတာဒါကဝေဒနာနဲ့တဏှာရှိတော့ကနှလုံးသွင်းလို့ဒီလိုဒီသဘောပေါက်ဝေဒနာတွေရှိတော့နေရနှလုံးသွင်းလာလို့
ဝိညာဉ်ရှိတော့မှအဲ့တော့မှမျက်လုံးမှလည်းသူကဝိညာဉ်ပဲရက်တာပဲသူကတဏှာမှကူးလို့မှမရတယ်မျက်လုံးမှတဏှာမှမရှိတာဖြတ်ဆရာလို့ရက်ဆရာလည်းမလို့သူကသူရက်ပြီးသားပဲကိုကမနှောသွားသွားပြီးတော့မနှောကြောင့်မဟုတ်တာကျွန်တော်တို့ကပိုင်းချမ်းပြီးလို့မနှောကြောင့်မဟုတ်မနှောကူးသွားလို့လားတဏှာဥပါဒံကံတွေဖြစ်ဖြစ်နေတယ်မျက်လုံးကိုမျက်လုံးလို့ပိုင်းချသလိုနဲ့တဏှာရက်ပြီးသားပဲဩဒါမှမဟုတ်ကျွန်တော်ပြောသောတာပန်ကဓမ္မယုံမှာအထင်မဲ့ပဲတာတရားကံအနာကံတွေကြမှာတဏှာဖြတ်တာဟိုသူကပြင်းစာယုံတွေတက်ပြီးတော့ဖြတ်နိုင်တာဟိုတဏှာကိုတန်းဖြတ်တာဟာအဲ့ဒီမှလည်းရက်နိုင်တယ်ရက်နိုင်တော့တဏှာလည်းတဏှာပဲလာတော့မှာမျက်လုံးနဲ့မျက်လုံးမှာရက်တာနားလို့နားနဲ့ရက်နိုင်တယ်သူကပြင်းစာယုံကိုတန်းပြီးတော့တက်ရှုနိုင်တာတိုက်ရိုက်ပစ္စုပန်တဲ့ကိုတန်းရှုနိုင်တယ်ရှုနိုင်တော့ဘယ်ဒီမှလည်းရက်နိုင်တာပေါ့သောတာပန်ဘယ်ရက်နိုင်မလို့သူဖြစ်ရလေဓမ္မဓမ္မယုံမှာဥပဒံကဲ့ရလေဖြစ်ကျော်ကတူပါပဲရှိရလေဥပဒံကဲ့မှာတရိယာလိုက်ရလေအဲ့ဒါသောတာပန်ဖြစ်ကျော်တူတယ်မှတ်တာဖြစ်ကျော်တူတယ်ဆိုသောတာပန်ဖြစ်ကျော်ပဲတူရတယ်ဘယုံနိုင်တော့ဥပဒံကဲ့သေးတယ်ကဲ့မနေတော့တရိယာချက်ချင်းလိုက်တယ်အဲ့တော့ဥပဒံဖြစ်ပြတရိယာမဲ့ပေါ့ဒါသောတာပန်လုပ်နေတာပဲဒါသဘောပေါက်တာဟုတ်လားအယောင်တို့ဘာလို့ပြင်းနေသလဲဒါတော့ကိုကရင်လောက်ဒီမှာဒူးလောက်ကြာဆိုတာကြိုးစားတက်ကြည့်ပေါ့ဒါမှလည်းကိုကဒူးလောက်ခလာကြာတာလေရင်လောက်တင်ရတယ်ကျွန်တော်ကတော့ဒူးလောက်ဒူးလောက်ဟာဒူးလောက်လုံးနေလို့တော့ဘယ်အောက်ခြေရုပ်တက်မှာမဟုတ်ဘူးကျွန်တော်တို့ကနော်ဒါလည်းကြိုးစားကြာတာဟုတ်လားကြိုးစားကြာတာဟုတ်လားဒါပေမဲ့တစ်ချိန်မှာတော့ဒီသောတာပန်ဖြစ်ဖို့အတွက်ကလည်းပင်စာယုံတော့တက်သွားတာမတက်လို့မရကျွန်တော်ဟိုရေမော်တွေဥပမာဒါရေမော်တွေရှိတယ်ရေမော်တွေကိုဖယ်လိုက်မှအောက်မှာကြည့်တာရေမော်အောက်မှာလွယ်အောင်ပြောရင်ဟုတ်လားဒီရေမော်တွေကအထက်ထက်တွေရှိတယ်ပေါ့နော်ဟုတ်လားဒါပေမဲ့နိဗ္ဗာန်မြင်ဖို့ဆိုတော့ရေမော်အားလုံးကနိဗ္ဗာန်အောက်မှာရေကြည့်ရှိတယ်ရေအောက်ထက်မှာကြည့်နေတယ်ဒီရေမော်တွေတော့အကုန်ဖယ်ရတာဖယ်ပြီးမှသွားဟိုနိဗ္ဗာန်ကိုသွားတွေ့တာတွေ့ပြီးရင်ရေမော်တွေကပြန်ပိတ်တယ်ပြန်ပိတ်ဝင်တဲ့သောတာပန်ဖြစ်တဲ့အတွက်သူကအပေါ်လွှာတွေကတော့သူကဘရောမပြန်မပိတ်တော့အောက်လွှာတွေကျန်းနေတာအောက်လွှာတွေတော့ပြန်ပိတ်တယ်ကိုယ့်ရဲ့ပါဝါအဲ့လောက်ဆွမ်းမရှိအမြဲဖင်မထားနိုင်ဟုတ်လားသောတာပန်နဲ့ပတ်သက်တဲ့အပေါ်လွှာလေးကတော့သူကမရှိတော့အဲသူကပယ်လိုက်တယ်အောက်မှာသူကထက်ထက်ပြောဖောက်သွားတယ်အဲလွယ်အောင်လို့လေးလော်ပေါ့သောတာပန်ကဆိုတလွှာဖြစ်တယ်ဆိုတလွှာတော့သူကဖယ်ရမလို့တော့ပွင့်သွားတယ်ဒါမှအောက်မှာသုံးလွှာကျန်တယ်တရားကံကျတော့လုံးလိုက်ရင်ပေါက်ရင်တော့အကုန်လုံးပေါက်တယ်နော်ပေါက်ပြီးတော့နိမ့်မှန်ပြင်သွားတာနင်မင်းကဟိုကျန်လာတဲ့ကပြန်ပိတ်သွားတယ်ဟုတ်လားကိုရရတဲ့သောတပတိမယဆိုသောတပတိမယတော့သွားတယ်အပွင့်သွားပြီအဲ့ဒါတော့ပြန်မပိတ်တော့ဘူးပေါ့နော်မော်လွာတွေပိတ်တယ်ဟုတ်လားအဲ့လိုအဲ့လိုသဘောကိုပြောပြတယ်လွာသဘောမျိုးတွေဟုတ်လားဖောက်တာတော့တွေ့အောင်ဖောက်ရတာအဲ့တိုင်းပဲဟုတ်လားထိတာလေးတိနေဖို့ပြင်စာရုံဝင်နေထွက်နေရတော့လောက်ရတာပဲဒါပေမဲ့အဲ့မှာတော့ပြင်ကြံနဲ့လောက်သွားတာတော့မဟုတ်ဘူးတမာရီအားနဲ့ကျွန်တော်ကတက်တာဒီသောတပန်ကဒါကြောင့်မလို့သောတပန်ကပထမဝိပဿနာတရေငါနဲ့ကျွန်တော်ကပညာနဲ့အဲ့တောင်းနဲ့ရတယ်။ဒါပေမဲ့ဟိုဘက်ကိုသောတပတိမကြဖို့ကြတော့ဘာလို့လဲဆိုတော့မချမ်းနိုင်အောင်ဆိုတော့ကျွန်တော်ဥပ္ပဇာယတမာရီအပ္ပနာတမာရီတမာရီအားလို့လေ။ဆိုတော့တမာရီအားနဲ့ဖောက်သူကဒီသောတပန်ပညာအားအဲ့လောက်ဆိုရတယ်။ဟဲ့လားယုံနဲ့အကြောင်းအကျိုးဒါပဲသူကသွားတာသောတပန်ဒီလောက်ပဲ။ပင်စာယုံကိုမပိုင်ဘူး။ဟုတ်လား။ဓမ္မယုံတော့သူသဘောပေါက်တယ်။ဟုတ်လား။ဒါကိုပြောချင်တယ်။ဟုတ်လား။အဲ့တော့ဒီအတ္တအနတ္တဟုတ်လားအကြောင်းအကျိုးတတရအုပ်စိတ္တတွေတော့ပိုင်တယ်သူကသောတာပန်လုံးလားသူအမှန်တန်တရားမရှိဘူးဟုတ်လားဒီလိုရှိရမယ်ကျွန်တော်တို့ကိုယ်ဘယ်အပိုင်းကိုပိုင်ပိုင်နိုင်နိုင်နှလုံးသွင်းရမလဲဆိုတာဟုတ်လားကိုယ်ဘာကိုဦးစားပေးရမလဲဆိုတော့မရောမထွေးအောင်ဒါရှင်းပြဒါလေးတွေနော်ကိုယ်ဦးစားပေးရမယ်အပိုင်းတွေဟုတ်လားတောင်းနေကံကြကိုယ်နဲ့လှန်ဝေးတဲ့ဟာကြီးကိုသူကဦးစားပေးနေမှာဆိုလို့နော်အဲ့ဒါလေးအဲ့တော့ဒီတတရအုပ်စိတ္တတွေကိုပိုင်ရမယ်နိုင်ရမယ်ကွာနှလုံးသွင်းနိုင်ရအဲ့တော့အစားထိုးတာလေးကပို့ပြီးတော့ဟ
ဟိုအတိတ်ပဲပို့ပြီးတော့နှီးစက်တယ်အစားထိုးတယ်ဆိုတတတလည်းမရှိတော့ဘူးဥစ္စေတာလည်းမရှိတော့ဟုတ်လားဒီအစားထိုးတယ်ဆိုတဲ့စကားလုံးလေးကဟုတ်လားဘာလို့လဲဆိုတော့ကျွန်တော်မနောတော်နဲ့ဓမ္မယုံနေတဲ့အတွက်မနောမှာတစ်ချိန်မှာစိတ်ကဘယ်တော့မှနှစ်ခုပြိုင်မဖြစ်ဘူးဟုတ်လားတစ်ခုပဲဖြစ်တယ်အဲ့တော့ဥပါဒဏ်ရှိနေတဲ့တရေရမရှိဘူးတရေရဝယ်အစားထိုးလိုက်လို့ရှိနေဥပါဒဏ်မရှိတော့ဘူးအစားထိုးတယ်ဆိုတဲ့စကားလုံးလေးကဒါပေမဲ့အဲ့ဒါကိုအလုံးနဲ့ပြန်ခြုံကျင်းတယ်အတိတ်ကတူတူပါပဲဥပါဒဏ်ဖြစ်ဖြစ်တရေရမဲ့ဆိုလဲဒါရတာနော်ဒီရဒီမာဒီဆရာတော်ခင်ဗျာမြင်မြင်နဲ့မှတ်ဆိုတာတအားကိုတော်တော်အစိမ့်မြင်သွားတာအဲ့ဒါမြင်ုံမြရတယ်ဆိုတော့သောတာပန်လည်းပဲတော့ကြောနေတယ်ကျွန်တော်တို့မှလောက်ရလားဟုတ်လားသဘောပေါက်ကွာသူကတဏှာဖြတ်တဲ့ဟာကြီးဖြစ်မြင်ငါမြလေးဆိုတော့မလွယ်ဘူးတရားဟုတ်လားဒါသိအောင်သာသင်ပေးရတာဟုတ်လားသိအောင်သာသင်ပေးတခါတခါရလက်ကောကိုနှလုံးသွင်းကြည့်ပေါ့နော်ဒါကိုပါပြီးဆိုတော့တရားနဲ့တရားတူရတာမဟုတ်ဘူးဟုတ်လားရကြင်နဲ့ရကြမှာဒါတရေသိမ့်မရှိဘူးကျွန်တော်လောကီလူတင်တန်းကတရေသိရှိတာမဟုတ်ဘူးဒီကောင်ပါရမီနဲ့လာတဲ့အတွက်ကိုယ်ပါရမီကဘာနဲ့ကြုံရင်ပွင့်ညင်နဲ့ပွင့်ပါလေအဲ့ကြအကုန်ပြောရတာဟုတ်လားအကုန်ပြောထားတာဘယ်သူမှပြောလို့မရဘူးပါရမီရဲ့သဘောတဘာဝပါတားဆန့်တယ်ပါရမီတော့ပါရမီကိုယ်ပါရမီကိုအထင်မသိနဲ့ဒီအထဲမှာဒီလိုလာပြီးဇန်လူတွေချမ်းသာဝင်ရနေတယ်ဆိုတော့ပါရမီကဒါနေတဲ့ပါရမီမဟုတ်ဘူးကျွန်တော်တို့ကလာတံမှန်နဲ့တော့မတူတော့ဘူးကိုယ်ကိုယ်ပဲဝေဖန်ဆန်းကျစ်တယ်လေသူများမလားကိုယ်တွေကိုယ်ဖြည့်စည်းရမယ့်အခြေခံတွေကောင်းကောင်းဖြည့်စည်းထားဖို့လိုတယ်ကိုယ့်ဘက်က knowledge ပိုင်းမှာလည်းဒီရုပ်နဲ့အကြောင်းပြုပေါ့နော်အဓိကဒီဟာတွေကိုပိုင်ပိုင်နိုင်နိုင်လုပ်ဖို့လိုတယ်အဲ့ဒီမှာအခုဗာလေးဖြည့်ပြီးတာအစားထိုးတာလေးကပို့ပြီးတော့ကျွန်တော်တို့လွယ်လွယ်ကူကူတတရဥစ္စေကတွေကိုပယ်နိုင်တယ်ပေါ့နော်သဘောပေါက်တယ်ဟုတ်လားနောက်ဖြစ်ပြက်တို့ချုပ်တာတို့ဆိုတာချုပ်တယ်ဆိုရင်သူကနောက်ကဘာမှမရှိတဲ့သဘောကြီးသူဥစ္စေတာတွေပြုတ်ပြုတ်ကြသွားနိုင်တယ်အန္တရာယ်ရှိတယ်ကျွန်တော်တို့ကနားမလဲဟုတ်လားနားနေတဲ့လူကကိစ္စမရှိဘူးချုပ်ပင်ဟိုမှာအငြိမ့်ရှိတယ်သဘောပေါက်တယ်တမန်လူကချုပ်ပင်ဟိုဘက်ကငြိမ့်တဲ့သဘောကိုသဘောမပေါက်ဟုတ်လားငြိမ့်တယ်တန်တိဒုက္ခရဲ့သဘောကငြိမ့်တတ်တယ်ဟုတ်လားဒါတွေကိုသဘောမပေါက်တဲ့ခါကျပြက်တယ်ဆဲတယ်တွားတော်ယူတတ်တယ်ကျွန်တော်ပြက်တယ်ဆဲတယ်ဆိုတာမရှိဘူးဟုတ်လားပြက်တယ်ဆဲတယ်ဆိုတာမရှိဘူးစင်းရဲအစုချုပ်သွားလို့ကျန်ချမ်းသာအစုပေါ်တာပဲရှိတယ်ဟုတ်လားရုပ်နဲ့နှစ်ပါးခန္ဓာငါးပါးဆိုတာစင်းရဲအစုချုပ်တာနဲ့ဘုဘက်မှာတန်တိဒုက္ခဆိုချမ်းသာနိဗ္ဗာန်ချမ်းသာဆိုရှိတယ်ကျွန်တော်တို့ကဒီရုပ်တင်နေနေချုပ်သွားတာကိုဘာမှမရှိဘူးလို့တွားတော်ယူတတ်တယ်မဟုတ်ဘူးရုပ်တင်နေနေရှိတာကစင်းရဲတယ်ရုပ်တင်နေနေဆိုတာဘာနဲ့တွေ့ရောဂါနဲ့တွေ့လွယ်အောင်ပြောရင်ရောဂါပျောက်သွားရင်ချမ်းသာတယ်ကျွန်တော်အဲ့လိုရှူတော့မှအဲ့လိုမစိမ့်သက်တာကျွန်တော်တို့ရဲ့ဉာဏ်ရည်ဉာဏ်တွေကဒါအာနေကျွန်တော်တို့ကလူဘိန်းတွေလိုပဲကျွန်တော်ကစဉ်းစားတယ်ဟုတ်လားဒီယုံနယ်နေရယောဂပဲကျွန်တော်ယုံနယ်နေရစဉ်းရအစူကြီးပဲဒီယုံနယ်နေမရှိတာယောဂပျောက်သွားတာပဲချမ်းသာတာပဲဆိုရဲဟာမျိုးကိုကျွန်တော်နှလုံးမသွင်းနိုင်ကြဘူးဒီယုံနယ်ကိုကျွန်တော်ကစဉ်းရအစူလို့မမြင်ဘူးယောဂလို့မမြင်ဘူးဟုတ်လားကျွန်တော်တို့ကဒါလည်းအပြစ်မဟုတ်ဘူးကျွန်တော်မှာအဝိဇ္ဇာတဏဥပါဒဏ်နဲ့တအားထူတယ်ထူတော့ဒီသမုဒိယကိုတောင်မှကျွန်တော်ကပြောနေသေးတယ်ဒုက္ခဖြစ်ကြောင်းလို့မမြင်သေးဘူးကျွန်တော်တို့အစဉ်အဖြစ်နေကြရတယ်အဲ့တော့ဒီရုပ်တင်နေနေဆိုတာကစဉ်းရဲအစုပုံကြီးဟလာယောဂါတွေလို့ဘယ်မြင်နိုင်မှမလဲဟလာရေလာမြောင်းပေးကိုယ်ကြာဦးနာဝဘူတုဒ္ဒရှိအောင်သာဟလာစတင်ပြီးတော့ဟလာဒါတရားလေးနဲ့တတိလေးရှိနေအောင်အောင်းမိတတ်အောင်ဒါတွေကဒီလိုပါလားဆိုတော့ဘူတုဒ္ဒရှိနေအောင်ဟိုကလှုပ်ထားတာလေဟလာအများအပြားတမှုရိယတောင်မှာဒုက္ခဖြစ်ကြောင်းလို့မြင်နိုင်သေးဘူး။ဩဒီတမှုရိယကြောင့်ဒုက္ခတွေဖြစ်နေပါလားဆိုတာ။အဲ့တော့တမှုရိယနေတဲ့ဘက်ပြောနေကြသေးရဲ့။အိုးကျွန်တော်တို့ကဟုတ်လားကြည်တန်းမြတ်စွာဘုရားတောင်လို့ဗောရိပနေရွှေပလင်းမှာအောင်မြင်တဲ့အခါကျတော့သူတီးတဲ့ဟာတွေကလူတွေနဲ့တော်တော်အလန်းကွာတယ်။လူတွေကတမှုရိယနဲ့ပြောတယ်။ဒီတမှုရိယကိုဒုက္ခဖြစ်ကြောင်းလို့တောင်သတိမပြုနိုင်ဘူး။ပထမဆုံးကကျွန်တော်ကဒီတမှုရိယကိုဒုက္ခဖြစ်ကြောင်းလို့မနဲ့ပြောအောင်။မနဲ့မြင်အောင်လူတွေကိုပြောအောင်ဒီဥပါဒဏ်နဲ့ရှိနေတာကမကောင်းဘူးအခုကဥပါဒဏ်နဲ့ပဲပြောနေရတာလေကျွန်တော်တို့ကဥပါဒဏ်မလဲမသိဘူးကျွန်တော်တို့ကဟုတ်လားဥပါဒဏ်ကိုပဲမီးတဲ့ကိုပိုးဖလန်တိုးနေတယ်လို့ကျွန်တော်ကတိုးနေရတဲ့အဖြစ်မျိုးတွေအဲ့တော့ယုံနံဆိုတာဒုက္ခမြတ်စွာဘုရားတိတာဒုက္ခအစုပုံကြီးယုံနံဆိုတာကဟုတ်လားယောဂါကြီးဟုတ်လားဒီယုံနံအစုပုံကြီးဆိုတဲ့စင်းရဲတွေယောဂါတွေချုပ်ပြောက်သွားမှသာတကယ်ချမ်းသာတယ်ကျမ်းသာမှာနိဗ္ဗာန်ဆိုတန်တိဒုက္ခမြတ်စွာဘုရားသိတဲ့အသိနဲ့လူတွေနဲ့တအားနှံ့ဝေးမြတ်စွာဘုရားဟောကပြောမှာဝင်လေးတော်တယ်ပေါ့နော်သူဟောမဲ့လူတွေကိုကြည့်လိုက်တဲ့အခါကျတော့
ဒါပေမဲ့လည်းဟာလားဒါပါမီနေတယောက်နဲ့တယောက်မတူဘူးသူပါမီဖြစ်လာတဲ့ဘက်မှာမူတည်ပြီးတော့ပါမီရှိတဲ့လူတွေကြတော့လေမြတ်စွာဘုရားအဝိဇ္ဇာဖုံးနေခွင့်ပေးလိုက်တော့လေရသွားကြလာပဲပေါ့နော်ဒါပါမီကိုရှိသေးတာဟုတ်လားကျွန်တော်တို့ဘုရားအားလုံးကရှင်ညွန်နေရပဲကြာပေါ့ရတယ်လေရှင်ညွန်နေရပဲကျွန်တော်တို့ဒီကုလေတံညွန်နေရပဲတူပြီးတော့ရုံပြီးတော့ထွက်ခဲ့ကြတယ်ဒီကြီးတွေကိုဖြတ်တန်းပြီ
ပွင့်ညာတာဟိုရေပေါ်မှာပွင့်ညာတာဒီလိုပဲယုံပြီးတော့အလုံးတက်ခဲ့ကြတာပါရမီဖြည့်စည်ပြီးတော့ဟုတ်လားဒါဒီလိုလုပ်ခဲ့ကြမှာပဲပေါ့နော်အဲဒီတော့ကျွန်တော်တို့ကဒီကိုယ့်ရဲ့ပါရမီဒီဆိုလည်းမြင်လို့မရဘူးပြောလို့လည်းမရဘူးကိုယ်သတိဝိရိယတမာရီနဲ့ဒီပညာရက်တွေနဲ့ကိုကပိုင်ပိုင်နိုင်နိုင်ကိုထဲမှာဉာဏ်ထဲမှာသိမ့်စီးပြီးတော့နှလုံးသွင်းနေလို့ရှိရင်ဒီချမ်းသာတဲ့ချမ်းသာမှဆိုရဲဒီဒုက္ခအဆုအပုံတွေငြိမ်းတယ်ပေါ့နော်နိဗ္ဗာန်ရဲ့သဘောတရားတွေကိုဉာဏ်ကတက်ဝင်လာနိုင်ပါတယ်ဟုတ်လားတက်ဝင်လာနိုင်တယ်ကျွန်တော်တို့ကဟုတ်လားအများအားဖြင့်ကတော့ကျွန်တော်ကပုဂ္ဂိုလ်တတ္တဝါအနေနဲ့ဝိဇ္ဇာကနာဥပါဒဏ်ဆိုရဲတအားကြီးတယ်တအားကြီးနေတဲ့ဒီပုဂ္ဂိုလ်တတ္တဝါရှုတော့ငါပဲစဉ်းစားတော့ကျွန်တော်တို့မှာတကယ်ချမ်းသာစေတဲ့အလန့်ဝေးနေကျွန်တော်တို့မှာအကုန်လုံးကတောကပရိဒေဝဒုက္ခဒေါမနတဥပယတာတွေနဲ့လုံးချာလိုက်နေတာပဲကျွန်တော်တို့မှာနော်ဒီဝေဒနာတွေနဲ့ပဲလုံးချာလိုက်နေဒီဝေဒနာတွေကိုကြော်လွှတ်အောင်လုံးမြောက်အောင်ကျွန်တော်တို့ဘာမှမစွမ်းဆောင်နိုင်ဘူးအခုတော့မဟုတ်တော့ဉာဏ်စွာဘုရားရဲ့ကျေးဇူးကြောင့်ကျွန်တော်တို့ဒါတွေဟုတ်လားလုံးမြောက်အောင်စွမ်းဆောင်နိုင်လာပြီဟုတ်လားဉာဏ်နေရာလဲသဘောပေါက်တာဟုတ်လားအဲ့တော့ကိုကဘာလို့ကိုယ်လဲဆိုသတိဝိရိယတမာရီအစွမ်းနဲ့ဒီသုံးခုနဲ့ကျူစားအထုတ်ကြဖို့ပဲလိုပါတယ်နော်ဟုတ်ပါပြီအခုကြံတဲ့အချိန်မှာဝင်လေထွက်လေပေါ့မှာသတိဝိရိယဓမ္မရီထူထောင်ရမယ်